ပရိသတ်များအားလုံးမင်္ဂလာပါရှင်ကျွန်တော်ရဲ့ channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်အခုကျွန်တော်ရဲ့ channel လေးကနေတင်ပြသွားမယ့်စိတ်ဝင်စားစရာအကြောင်းအရာတွေကNLD ပါတီမပုံတင်မတင်တဲ့ပတ်သက်ပြီးဂျာကာလာဘူကော်မတီပုံမှန်အစည်းအဝေးမှာဆုံးဖြတ်သွားမယ်ဆိုတဲ့အကြောင်းအရာကိုတင်ပြပေးသွားပါမယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်NLD ပါတီမှာပုံတင်မတင်တဲ့ပတ်သက်ပြီးဂျာကာလာဘူကော်မတီပုံမှန်အစည်းအဝေးမှာဆုံးဖြတ်သွားမှာဖြစ်ကြောင်းသိရပါတယ်အစည်းအဝေးကျင်းပပြုလုပ်ပြီးမှာမှတ်ပုံတင်မတင်ကိစ္စများကိုအသေးစိတ်သိရှိရမှာဖြစ်ကြောင်းဘူအလုပ်ကော်မတီစီဒီဘလူးစီအဖွဲ့ဝင်ဦးထွန်းမြင့်ကမိစိမတို့ပြောပါတယ် စုစည်းနိုင်တဲ့ဘူကော်မတီဝင်တွေတက်ဆိုင်ရာတိုင်းနဲ့ပြည်내ကကောင်ဆောင်တွေနဲ့မင်းရဲ့ဖြန့်ဝင်လိုင်းအစည်းအဝေးရှိပါတယ်အစည်းအဝေးကနေစုံဖြတ်ချက်ထုတ်ပေါ်လာမှာကျွန်တော်တို့ဆက်ပြီးတော့ပြောပါမယ်လို့လကောင်းကစုပါတယ်ပထမအကြိမ်ဘူကော်မတီရဲ့တက်တန်းဟာ2013မှ2018အထိငါးနှစ်ဖြစ်ပြီး2018မှာစပြီးဒုတိယအကြိမ်ဘူကော်မတီစတင်နယ်လို့သိရပါတယ်ဒုတိယအကြိမ်ဘူကော်မတီအစည်းအဝေးကတော့
Lusigansigo, Sanjin Dolanine, Pugamadu in Alungo, Pitcha Tabarello, Utumika Piovari. Natana Satakuni, Pipila Dieni, Anna Dengema, and Eddie Party Ogutato, Ansan Suji Ibawi. Pulamusan, Gomadu Wimia, Pansi Tede Kantayabari. Ajina Aduma, Gwenunke, Pulamusan Gomadu, Unyanwi Ibawi, and Eddie Pulamusan, Opoin Susubama, Nase Ushielu Diabari. A poem is a une, the Ansan Suji, Uwimi, Tauta Zomima, Tauta Amunu, Tauta Minai. Ututuhe, Unibu, Tornakin Trimine, Tauta Mu Anuha, a gin on Dima Pansi Tede Kantayabari. Imbama, Uhantami, Upumide, Tauta Munu, Ute U, Tauta Dimuwe, U in Tonkano San, Tokin Teje, Tommy Wimi, Uanjinune, Utin to Uroshi Jabari. Begare, Yepa and Dringa, City Blue Siga, Boho Lomusa, a poem, Upumide. ဘုကမတူဝင်တို့ဥရုကိုပါတီဝင်ဖြစ်မှထုတ်ပေးခဲ့ပါတယ်ပြင်ပမှာရောက်ရှိနေသူများအနေနဲ့တော်မေဝင်မင်းဥအောင်ကျင်းညွန့်နဲ့ဥတင်သူဥရုဟာဘုအလုံးမှုဆောင်ကော်မတီမှာဆက်လက်ချိတ်ဆက်ဆောင်ရွက်နေကြပါတယ်အခုကျင်းပပြုလုပ်မဲ့ဘုကမတီအစည်းအဝေးမှာအဆိုပါဘုအလုံးမှုဆောင်တုံးဦးပါဝင်မယ်လို့စီဒီဘလူးစီထံမှတီးရပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဟာအနာရပါတီဖြစ်တဲ့ကဲ
ပြည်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 ပြည
Kangsang, Pujo Zomin Tunga, Jimu Din Sadu Piosu Tabari. NLD Party Ditangi, Donsen Lini B, Tokian Jema, Ubrigo, Guran Chupau Tare, Tiamoe, Anatin Sikansine, Ying up Puesi Tare, Puesimia, Jimpayan Jansini, Yukapwe Abawi, Lungan Sin Alungo, Midi Ninemia, Ati Mamabu, Lekanai Mamma Hopalu, Popia Tabari. Agusalebi, Timbia Dome Jayaga, Juga, Kaba Akin Jindre, Quejaja, Sinconi Jango, Pitin Windy Joe Pure Sule Jayago Timbia Pidabame. Juha, Pitin Yasiba, Ju Sibago. Ajija, Chinchau Nibi, Kaba Akin Jingo, Sinidaja, Sinconi Jau, Windy Joe Sunaka, Amigan Kisi and Dima, and Embassy Dup Yojabare. Juk the Shu, Mubia Bubamian at Patelu, Majadi Miga, the Tipi Mumia Tripola Jima. Nangemia and Nipi, American, Topian like the Gedo, Mumikuku, Kawai Isisima, Losanga Melo, Sunaga Pioja Kevari. Shimpiane, don't you be like a drama, dear yet be Mumiaha, so in Zia Gaujang, Laganga Pioja Bari. Bite, American, Australiane, Chamaha Mumiae, Sendomiane, Makani, Nilamiane, Joga Losanijang, Sunaga Suvari.
Duga, Rashago, Yepado, Sibai, Gunimia, Bini, Pija, Sunaga, Pioja, Kebi. Rashaya, Ukraine, Chujosima, Jupawin, Petabumu, Topia, Kevari. Jupoma, Tanka, Besu, Mumiane, Padelo, Toka, Mushimishi, Mumian, Jenet, Padelo. Sunaga, Besu, Yumurine, Padabi, Mamma, Dune, Pubanglo, Sanaga. Amere, Gonzo, Pinere, Lutano, Timari. Tanka, Besu, Muri, Tiapu, Tanoro, Dudulo, Yabamelu, Pioja, Kevari. ပြည်တွင်းထဲကြမရီကစစ်ဆန်နေနိုင်မှုဖြစ်တာစစ်ပွဲကိုအဆုံးသတ်နိုင်လိမ့်မယ်လို့အကြံပြုခဲ့တော်လဲဆူနာကနောက်ဆုံးတော့ဒီဆုံးဖြတ်ချက်တွေကိုယူကရိန်းကိုယ်တိုင်ကပဲဆုံးဖြတ်ရမယ်လို့ကျွန်တော်ထင်ပါတယ်လို့ပြောခဲ့ပါတယ်ကျွန်တော်တို့ရဲ့အလို့ကဒီဆုံးဖြတ်ချက်တွေချဖို့အတွက်သူတို့ကိုဖိနှိပ်ကြည့်ရှိတဲ့အကောင်ဆုံးအနေထားကိုရောက်စီဖို့ပါယူကရိန်းအောင်ပွဲခဏကိုမြင်လိုပါတ
ပြည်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 ပြည
ရတာ၆ဦးစုစုပေါင်း၉ဦးထိခိုက်သည့်ဆုံးခဲ့ကြောင်းတရင်ရင်မြစ်တူကဆိုပါတယ်တိုက်ပွဲဖြစ်နေတဲ့အနာမရှိနေတော့ဘေဘက်ကပြည့်တဲ့ GTP တိရလဲဆိုတာတော့ဒီပြုလို့မရသေးပါဘူးတိရကရဲတုံရောက်ရတာအမျိုးသားလေးရောက်အမျိုးသမီးတယောက်နဲ့ကလင်းငယ်တယောက်ပါအလောင်းတွေကိုတော့စေယုံပို့ထားပြီးလို့၎င်းကပြောပါတယ် ဖကံမြူနယ်မှာအခုမှလာစမိုင်မှာဆာလို့စစ်ကောင်စီတပ်ဖွဲ့ဝင်များကရတာပြည်သူများအားတော်လန်ရေးတပ်ဖွဲ့များနဲ့ပတ်သက်ဆက်နွယ်မှုရှိသည့်ဟုဆိုကလိုက်လံဖန်စီရမှာမလာဒုတိယပါအထိမှာ ဟာကန်ဒီတာကမြားဟာစစ်ကောင်စီတပ်စခန်းယခုကဲ့သို့တိုက်ခိုက်ခံရတဲ့အတွင်းလေးမြားနဲ့အရတာပြည်သူများနေထိုင်ရာကိုပုံကျဲတိုက်ခိုက်မှာကိုစိုးရိမ်နေကြတယ်လို့သိရပါတယ်အခုတင်ပြသွားမယ့်အကြောင်းအရကငရုတ်ကောင်းမျိုးမှာဒေသခံအုပ်ကိုစစ်ကောင်စီတပ်ကပြည်အထောက်ပံ့နေဆွဆွဲပြီးရန်နဲ့ဖမ်းဆီးရဲဆိုတဲ့အကြောင်းအရကိုတင်ပြပေးသွားပါမယ်အေရဝတီတိုင်းငပူတော်မျိုးနဲ့ငရုတ်ကောင်းမျိုးမှာမ
ဆိုတဲ့ဆွဆွဲချက်နဲ့စစ်ကောင်စီတပ်သားအင်အားနှစ်ဆယ်လောက်နဲ့လာရောက်ကရဲနဲ့ဖမ်းဆီးသွားတာလို့ဒေသခံတွေကပြောပါတယ်။အင်အားအများပြားနဲ့လာဖမ်းသွားတယ်လို့ကြားတယ်။ဖေကူဖမ်းသွားတာလေတော့မသိဘူး။လာဖမ်းတဲ့အချိန်ဝမ်းရည်တားလေးရရှိအောင်မရှိဘူး။တော်တော်တန်ရများတဲ့နှစ်ယောက်လုံးလို့ဒေသခံအမျိုးသမီးတူဦးကအေရီတိုင်းသို့ပြောပါတယ်။စစ်ကောင်စီတပ်သားတွေကပြည်အထောက်ပို့လုပ်တဲ့ဆိုတ
ဒီမှာကျွန်တော်တို့ရဲ့ဒေသခံတွေကပြောပါရစေ။စစ်ကောင်စီတပ်သားတွေကငပုတော်မြို့နယ်အတွင်းမှာကြေးရွာတွေကိုစစ်ကြောင်းထူတာတွေမကြာခဏအစသလိုပြုလုပ်လေရှိပြီးစစ်ကောင်စီတရင်ပေတွေတိုင်တန်းတဲ့သူတွေကိုလည်းမကြာခဏအစသလိုဖမ်းဆီးလေရှိတယ်လို့ဒေသခံတွေကပြောပါရစေ။